မင်္ဂလာပါရှင်။နှွေမလာ3ရက်တောက်ကြနေရွှေရံခွေရန်ကုန်ထွေသတင်းစုံလင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မယ့်သတင်းကတော့မြို့တော်တန်ရှင်တရားတရရဲ့နဲ့လမ်းများကောင်းမွန်ရေးရန်ကုန်မြို့တော်ဝန်ကြီးဆက်စေးတဲ့သတင်း။ရန်ကုန်တိုင်းဒေသကြီးစီမင်းသားရေးဝန်ကြီးရန်ကုန်မြို့တော်စီမင်းသားရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးပိုတေဟာဒုတိယမြို့တော်ဝန်ဦးညင်ကြီးအတွင်းရေးမှူးဦးညွန့်ဖေကော်မတီဝင်များဌာနမှူးများနဲ့သက်ဆိုင်ရာတာဝန်ရှိသူများလိုက်ပါလျက်နှွေမ၂ရက်နဲ့နှစ်ပိုင်းကတကုံမြို့နယ်ရွှေကုန်းစီရုံမြကြီးရဲ့တောင်မွတ်မှုရှိတက်မတော်ဓမာယုံဝင်းတွင်တန်ရှင်းတာယာတက်ရရေးလုပ်ငန်းများဆောင်ရွက်နေမှုနှင့်အင်းစိန်မြို့နယ်စောဝါကြီးကုန်းမီပွိုင်းမှနတ်သားမြိုင်ပန်းချံအဝင်လမ်းထိနတ်သားမြိုင်ပန်းချံရှိပြည်နှံအားလမ်းသာတူချေရန်လူသွားစင်းချံနှင့်ပန်းချံချံစီယူကြားအင်တာလော့ကွန်ကရစ်တုံးများခင်းရန်နှင့်ရင်းရနားရန်နေရာပြုလုပ်ရန်လိုက်လံကြည့်ရှုစစ်ဆေးပြီးလိုအပ်သည်များဖြည့်ဆည်းဆောင်ရွက်ပေးကြောင်းသိရပါပါရှင်။ဒီသတင်းကိုတော့မိုးဝီနှင့်ကျော်သူထက်တူကပေးပို့လာတာပါ။ဆလတ်တင်ဆက်မဲ့တဲ့င်းကတော့တုံခွာမြို့နယ်ပြည်မကန်ကျေးရွာတွင်အခြေခံပညာထက်တန်းကျောင်းအဆင့်တူမြေဖွင့်လှစ်ပွဲအခမ်းအနားကျင်းပတဲ့တဲ့င်းရန်ကုန်တိုင်းဒေသကြီးတုံခွာမြို့နယ်ပြည်မကန်ကျေးရွာတွင်အခြေခံပညာထက်တန်းကျောင်းအဆင့်တူမြေဖွင့်လှစ်ပွဲအခမ်းအနားကိုနိုဝင်ဘာလ၁ရက်နေ့နက်9နာရီကအဆိုပါကျောင်းခန့်မှမှာကျင်းပတယ်လို့သိရပါတယ်။ရေဦးစွာခရိုင်ပညာရေးမှူးချုပ်မှလက်ထောက်ညင်စာရေးမှူးဦးစိုးဝင်းကြီးမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးမျိုးမင်းအောင်နဲ့တုံကွာမြို့နယ်ဒုတိယမြို့နယ်ပညာရေးမှူးဦးထေနိုင်တို့ကအခြေခံပညာထက်တန်းကျောင်းဆိုင်မုံအားဖဲ့ကျုပ်ဖြတ်ဖွင့်လှစ်ပေးကြပါတယ်။အဲဒီနောက်မြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးမျိုးမင်းအောင်ခရိုင်ပညာရေးမှူးချုပ်မှလက်ထောက်ညွှန်ကြားရေးမှူးဦးစိုးဝင်းကြီးတုံကွာမြို့နယ်ဒုတိယမြို့နယ်ပညာရေးမှူးဦးထေနိုင်တို့ကအသီးသီးအမှတ်စကားပြောကြားကြပါတယ်။ဆက်လက်ပြီးကျောင်းဆရာမကြီးဒေါက်ညင်းညင်းမြတ်နဲ့ကျေးရွာအုပ်ချုပ်ရေးမှူးဦးဝင်းဦးတို့ကကျေးဇူးတင်စကားပြောကြားကြကမြမကန်ကျေးရွာကျောင်းဆရာမကြီးမှာအခြေခံပညာထက်တန်းကျောင်းဖွင့်ပွဲအထိမ်းအမှတ်အလံကိုတာဝန်ရှိသူများထံပေးရကြောင်းသိရပါတယ်။ဒီသတင်းကိုတော့စီသူလင်းကပေးပို့ထားတာပဲဖြစ်ပါရဲ့ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့2023-2024ပညာသင်နှင့်အခြေခံပညာမူလာရန်နှင့်အလဲရန်အစဉ်အင်္ဂလိပ်စာစွမ်းရည်ပြိုင်ပွဲများကျင်းပတဲ့သတင်း။ကျောင်းသားကျောင်းသူများအင်္ဂလိပ်စာဝေါ်ဟာရကျော်ဝစီရန်တီထွင်ကျန်းစားမှုစွမ်းရည်များဖွံ့ဖြိုးတိုးတက်စေရန်ရည်ရွယ်ပြီးရန်ကုန်တိုင်းဒေသကြီးတကုံမြို့သိမြောက်ပိုင်းမြို့နယ်တွင်2023-2024ပညာသင်နှင့်အခြေခံပညာမူလာတန်းနှင့်အလဲတန်းစဉ်အင်္ဂလိပ်စာစွမ်းရည်ရေးဖြည့်ပြိုင်ပွဲကိုနိုဝင်ဘာ2ရက်နေ့နက်9နာရီကအမှတ်3အခြေခံပညာထက်တန်းကျောင်းမှကျင်းပကြောင်းသိရပါသည်။အဆိုပါအင်္ဂလိပ်စာစွမ်းရည်ပြိုင်ပွဲတွင်အခြေခံပညာမူလာတန်းနှင့်အလဲတန်းစဉ်ရေးဖြည့်ပြိုင်ပွဲကို Grade 5မှ Grade 9ထိအတန်းတစ်ခုစီတွင်ခေါင်းစဉ်6မျိုးပေးထားပြီးဖြည့်ဆိုးတဲ့ကျောင်းသားကျောင်းသူများမှမေးနှာယူကကြရခေါင်းစဉ်ဖြင့်ရှင်ပြိုင်ကြရပြီးမြို့နယ်တွင်းရှိအခြေခံပညာကျောင်းများမှ Grade 5မှ Grade 9ထိကျောင်းသား192ဦးကျောင်းသူ193ဦးစုစုပေါင်း385ဦးတို့မှဝင်ရောက်ရှင်ပြိုင်ကြကြောင်းသိရပါသည်။အလားတူကမာရုမြို့နယ်တွင်အခြေခံပညာမူလာတန်းနှင့်အလဲတန်းစဉ်ကျောင်းသားကျောင်းသူများအင်္ဂလိပ်စာဝေါ်ဟာရကျေဝါစီရန်တီထွင်ကျန်းစားမှုစွမ်းရည်များဖွံ့ဖြိုးစေရန်ရည်ရွယ်ပြီး2023-2024ပညာသင်နှင့်အခြေခံပညာမူလာနှင့်အလဲတန်းစဉ်အင်္ဂလိပ်စာစွမ်းရည်ရေးဖြည့်ပြိုင်ပွဲကိုနိုဝင်ဘာ2ရက်နေ့နက်9နာရီကအမှတ်3အခြေခံပညာထက်တန်းကျောင်းမှကျင်းပကြောင်းသိရပါသည်။အလားတူပစုံတော်မြို့နယ်တွင်လည်း2023-2024ပညာသင်နှင့်အခြေခံပညာမူလာနှင့်အလဲတန်းစဉ်ကျောင်းသားကျောင်းသူများအင်္ဂလိပ်စာဘာသာစကားဝေါ်ဟာရကျော်ဝစီရေးကိုပိုင်တွေးခေါ်ဖြင့်ရေးသားမှုစွမ်းရည်အင်္ဂလိပ်စာဘာသာစကားပြောကျွမ်းကျင်မှုစွမ်းရည်များမြင့်တင်ပေးနိုင်ရန်ရည်ရွယ်ပြီးအင်္ဂလိပ်စာစွမ်းရည်ပြိုင်ပွဲကိုနိုဝင်ဘာ2ရက်နေ့နက်9နာရီကအမတ်တခြေခံပညာထက်တန်းကျောင်းအနောက်ထားခမ်းမမှာကျင်းပကြောင်းသိရပါရရှင်။ဒီသတင်းကိုတော့မြမြင့်ရင်နဲ့ဟန်စုရင်တို့ကပေးပို့လာတာပါ။နောက်ဆုံးတင်ဆက်မယ့်သတင်းကတော့စေကြီးခနောက်တွင်မြို့နယ်တွင်မြို့နယ်နေပြည်သူ 6,136 ဦးရဲ့ biography data နဲ့ biometric data စာရင်းများကယူထားပြီးဖြစ်တဲ့သတင်း။ရန်ကုန်တိုင်းဒေသကြီးတိုတေခိုင်စေကြီးခနောက်တွင်မြို့နယ်တွင်မြို့နယ်လူဝင်မှုကြီးကြေးရေးနှင့်ပြည်သူ့အင်အားဆိုင်ရာဦးစီးမှုရုံးမှမြို့နယ်နေပြည်သူများရဲ့နိုင်ငံသားတအူးချင်းစီကိုယ်ရေးအခြေအလက်များ biographic data နဲ့ဇီဝအခြေလက်များ biometric data ကောက်ယူခြင်းကိုနှွေမာလာ၂ရက်နေ့နဲ့စိန်နိုင်ကခနောက်တို့အနောက်ရက်ွက်ရှိဓမ္မပါဠိဓမ္မယုံမှဆက်လက်ကွင်းဆင်းဆောင်ရွက်ကြရလို့သိရပါဗျ။ဆောင်ရွက်ရရင်နှွေမာလာ၁ရက်နေ့အထိမြို့နယ်နေပြည်သူကြာ369ဦးမှ3969ဦးစုစုပေါင်း6136ဦးအားဆောင်ရွက်ပေးပြီးဖြစ်ကြောင်းမြို့နယ်လူဝင်မှုကြီးကြေးရေးနှင့်ပြည်သူ့အင်အားဆိုင်ဦးစီးမှုယုံမှသိရပါဗျရှင်။ရွှေရံခွေရန်ကုန်တခွင်သတင်းစုံလေးကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအလုံးကိုကျေးဇူးတင်ရှိပါရစေ။